ပါရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်းရာကတော့ရွှေကူမြို့နယ်မင်းကြောင်ကုန်းရွာတော့စစ်ကြောင်းထုတ်လာသောအကြံပတ်စစ်တပ်ကိုမြို့လာ PDF တိုက်ခိုက်၍စစ်သားထိခိုက်ဒေဆုံးမှုများနိုင်စခိုင်းညောင်လာကျေးရွာကိုမီးရှို့နေသောစစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရပြီး30ဦးခန့်ဒေဆုံးနေဆိုတဲ့သတင်းကြောင်းရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကြောင်းအများကိုတင်ဆက်သွားမှာဖြစ်ပါတယ်ပရိသတ်တွေကကျွန်မရဲ့ Channel လေးကို Subscribe မနေရသေးဘူးဆိုရင် Subscribe လေးနှိပ်ထားပြီးဘေးနားနူဒီဘဲလေးကိုနှိပ်ထားခဲ့ပါအောင်ရှင်ဒါဆိုရင်တော့သတင်းတင်ဆက်မှုလေးကိုစားလိုက်ကြအောင်နော်နယ်ရွှေကူမြို့နယ်မင်းကြောင်ကုန်းကျေးရွာသို့စစ်ကြောင်းထုတ်လာသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုကချင်ဒေသပြည်သူ့ကာကွယ်ရေးတပ်မြို့လာ PDF ကယမန်နေ့ဧပြီလ22ရက်နေ့ည9နာရီခွဲခန့်တွင်စောင့်ကြိုတိုက်ခိုက်ခဲ့ပြီးစစ်သားထိခိုက်ဒေဆုံးမှုများနိုင်ကြောင်းမြို့လာ KPDF ကသတင်းထုတ်ပြန်ပါသည်အဆိုပါစစ်ကောင်စီတပ်ဖွဲ့သည်အင်အား40ခန့်ရှိပြီးပမော်မြို့နယ်ချောင်းဝါကျေးရွာဘက်မှထွက်ခွာလာခြင်းဖြစ်ကြောင်းလန်ခူလန်နိုင်ဖိုမိုကျူဦးဆောင်သောမြို့လာ KPDF တပ်ခွဲတစ်က RPG များ89မမဘုံပြလောင်ချများဖြင့်ပစ်ခတ်ရာစစ်ကောင်စီစစ်ကြောင်းအနီးကျောက်ပောက်ကွဲကြောင်း15မိနစ်ခန့်တိုက်ပွဲဖြစ်ပွားကြောင်းသိရှိရပါသည်မြို့လာ KPDF တပ်ဖွဲ့များထိခိုက်မရှိစုခွာနိုင်ခဲ့ကြောင်းလည်းထုတ်ပြန်ထားပါသည်အလားတူသခိုင်းနိုင်ညောင်မင်းရှေရွာတွင်အများပြည်သူပိုင်းပစ္စည်းများခိုးယူကာနေအိမ်များကိုမိရှို့ဖျက်ဆီးနေသောစစ်ကောင်စီတပ်ဖွဲ့ကိုယမန်နေ့ဧပြီလ22ရက်နေ့နနက်10နာရီခွဲဝင်ချိန်တွင်ဒေသကာကွယ်တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာညနေ3နာရီအထိတိုက်ပွဲဖြစ်ပွားကြောင်းစစ်သားနှင့်ပြူစော်တီပူပေါင်းအဖွဲ့မှ30ဦးခန့်သေဆုံးပြီး9ဦးခန့်ဒဏ်ရာရရှိကြောင်းဇီရိုပျောက်ကြားတပ်ဖွဲ့မြင်းချံကသတင်းထုတ်ပြန်ပါသည်အကြံပတ်စစ်တပ်နှင့်ပြူစော်တီများအထိနာပြီး10ဦးခန့်သာကြန့်ရှိချိန်တွင်တန်ချက်ကာကများအပါအဝင်တပ်ကူများရောက်ရှိလာ၍ကာကွယ်တပ်ဖွဲ့များပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရှိရပါသည်ညောင်လာကျေးရွာကိုမီရှိုဖျက်ဆီးနေသောစစ်ကောင်စီတပ်ဖွဲ့ကိုစီရိုပြောက်ကြားတပ်ဖွဲ့မြင်းချံစခိုင်းတိုင်းတပ်ပေါင်းစုမြင်းမှုတပ်ပေါင်းစုအရာတော်တပ်ပေါင်းစုများမှပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစီရိုပြောက်ကြားရဲဘော်တအူကြာဆုံးက၅ဦးမဆိုရင်တရားရှိခဲ့ကြောင်းသတင်းရရှိပါရဲ့ရှင်ဆလပီတင်ဆက်ပေးမယ့်တဲ့ရင်ကြောင်းရကတော့ပင်လယ်ဘူးမြို့ပေါ်တွင်တိုက်ပွဲများဖြစ်ပွားပြီးနောက်ပြည်သူပိုင်နေများကိုစစ်တပ်ကဆက်ရန်တရားများဖြင့်ဖြိုချဖျက်ဆီးရဲဆိုတဲ့ကြောင်းဟာဖြစ်ပါတယ်။အပင်လယ်ဘူးမြို့ပေါ်တွင်တိုက်ပွဲများဖြစ်ပွားပြီးနောက်ပြည်သူများနေထိုင်သည့်ရပ်ကွက်များမှနေအိမ်အဆောက်အအုံများကိုဆက်ရန်တရားများဖြင့်ဖြိုချဖျက်ဆီးမှုများစစ်တိုက်လုံဆောင်လျက်ရှိကြောင်းပင်လယ်ဘူးဒေသခံများပြောဆိုပါတယ်။စစ်တပ်သည်ပင်လယ်ဘူးမြို့ပေါ်ရှိပြည်သူများနေထိုင်သည့်ရပ်ကွက်များကိုလက်နက်ကြီးများဖြင့်ပစ်ခတ်ခြင်းတိုက်လေယာဉ်ဖြင့်ပုံကျဲတိုက်ခိုက်ခြင်းရဟတ်ယာဉ်များဖြင့်ပစ်ခတ်ခြင်းများတိုက်ပွဲများမရှိချိန်တွင်ဆက်ရန်တရားများဖြင့်ဖျက်ဆီးခြင်းမိရှို့ခြင်းများပါလှုံ့ဆော်ခဲ့ပြီးဆက်လက်လှုံ့ဆော်နေဆဲဖြစ်ကြောင်းပင်လယ်ဘူးပြည်သူများပြောဆိုပါရယ်ပင်လယ်ဘူးမြို့ပေါ်မှာပျက်စီးခဲ့တဲ့အရဲသားပြည်သူပိုင်းအဆောက်အုံတွေကစစ်တပ်လုံတာလက်နက်ကြီးတွေလေယာဉ်တွေနဲ့လာပစ်တာပျက်စီးဆုံးရှုံးမှုကတော်တော်များတယ်မိုးကောင်းရက်ကွက်ဆိုအဆိုးဆုံးပဲနောက်ပြီး LND ထောက်ခံသူနဲ့ပုံမှန်9ထောက်ခံထားလို့ထောင်တိန်နေရတဲ့ပြည်သူတွေရဲ့နေအိမ်တွေကိုအဓိကထားဖျက်ဆီးတဲ့ဟူဒေတာခံပြည်သူတို့ကပြောဆိုပါရယ်စစ်တပ်ဖျက်ဆီးမှုကြောင့်ပင်လယ်ဘူးမြို့ပေါ်မိုးကောင်းရက်ကွက်ရှိပြည်သူပိုင်းနေအလုံး20သည်ဆူဆူရွရွပျက်စီးသွားကြောင်းသိရှိရပါရယ်လက်ရှိချိန်တွင်ပင်လယ်ဘူးမြို့ပေါ်တွင် KIA ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်နှင့်အကြံပတ်စစ်တပ်တို့အကြားစီရေးတမမှုများဆက်လက်မြင့်တက်လျက်ရှိကြောင်းလည်းသိရှိရပါရယ်ရှင်ဆလဗီတင်ဆက်ပေးမယ့်သတင်းကြောင်းရကတော့ Grade A မှာ Grade 11 at CDN ID code ထုတ်ပေးမှု24နာရီမပြည့်မီ CDN ကျောင်းသားအကြောင်းသူ 2500 ကျော်လျှောက်လာတင်ပြီးလက်နက်ကင်ရေးပေါ်များလည်းပါဝင်နေဆိုတဲ့အကြောင်းအဖြစ်ပါတယ်။ဧပြီလ20ရက်နေ့မှာစတင်က Grade A တင်ယူဟောင်း9တန်းမှာ Grade 11တင်ယူဟောင်းတက္ကသိုလ်ဝန်ထမ်း at ကျောင်းသားများအတွက် Student CDN ID လျှောက်လာများကိုပထမအတုံးစတင်ထုတ်ပြန်ခဲ့ပြီး24နာရီမပြည့်မီ CDN ကျောင်းသားအကြောင်းသူဦးရေ 2500 ကျော်လျှောက်လာတင်ခဲ့ကြောင်းCDN ID တင်သူများအတွင်းဒေါ်လာရင်းအတွက်လက်နက်ကင်ဒေါ်လာနေကြသည့်လက်နက်ကင်ရေပေါ်များလည်းပါဝင်သည်ကိုတွေ့ရကြောင်းအာကာယာဘဟုဌာနချုပ်ကဧပြီလ22ရက်နေ့တွင်တရင်ထုတ်ပြန်ပါသည်အဆိုပါ Student CDN ID ၏ရွေးချယ်မှာဒေါ်လာရင်းကာလအတွင်းအကြံပတ်ဆရာနာရှင်ကိုပညာသင်ခွင့်စွန်းကဖီဆန်ကြသည့် CDN ကျောင်းသားအကြောင်းသူများကိုအတိမတ်ပြုဂုဏ်ပြုနိုင်ရင်းနှင့်အခွင့်အရေးများဖော်ဆောင်နိုင်ရေးရွေးချယ်လျှောက်လာတင်ထားသူများမှာရန်ကုန်မြို့နယ်အနီးပတ်ဝန်းကျင်ရှိ Grade 11တရားမြေ CDN ကျောင်းသားအကြောင်းသူများ ID တင်မှုများကြောင့်များပြားအကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။ CDN ID မှာ CDN နဲ့ CDN ကွဲပြားသွားစေရန်ပြုလုပ်သည့်အထောက်အထားတစ်ခုဖြစ်ပြီးတော်လန်ရေးအလွန်တွင် Digital Card အဖြစ်ပြောင်းလဲထုတ်ပေးမည်ဖြစ်သည်ဟုလည်းပါရှိပါသည်။အဆိုပါအစီအစဉ်သည်နန်း CDN များအရေးယူမည့်အစီအစဉ်မဟုတ်ဘဲ ID မတင်ထားသူများကိုနန်း CDN အဖြစ်သတ်မှတ်ခြင်းအရေးယူခြင်းပြုလုပ်သွားမည်မဟုတ်ကြောင်း CDN ID တင်ထားသူများအခွင့်အရေးကောင်းများရရှိစေရန်ကြိုးပမ်းသွားမည်ဖြစ်ကာအခွင့်အရေးဆိုင်ရာကိစ္စများကို NUG အစိုးရနှင့်ဆွေးနွေးလျက်ရှိကြောင်းလည်းထုတ်ပြန်ချက်တွင်ဖော်ပြထားပါသေးရှင်ဆလဗီတင်ဆက်ပေးမယ့်သတင်းကြောင်းရကတော့ပေါင်မြို့နယ်ကြောင်းကုန်းရွာကိုအကြံပတ်စစ်တပ်ကဒုတိယအကြိမ်မီးတင်ရှို့နေဆိုတဲ့အကြောင်းအဖြစ်ပါသေးတယ်
အကွေတိုင်းပေါမျိုးနယ်ကြောင်ကုန်းရွာကိုချမ်ဘက်စစ်တပ်နှင့်ပြူစောတိဖွဲ့များကဧပြီလ22ရက်နေ့ည9:55မိနစ်ခန့်တွင်ကျေးရွာအတွင်ရှိပြည်သူပိုင်းနေများကိုဒုတိယကြိမ်မီတင်ရှုံနေကြောင်းနေမိခံတဲ့မြေဖြစ်သောပေါအလိုင်ယန်ဂရုအဖွဲ့ထံမှသိရပါသည်အချမ်ဘတ်စစ်တပ်သည်ကျေးရွာအတွင်ရှိပြည်သူပိုင်းနေများနှင့်ကွန်းချက်များကိုပါမီရှုဖျက်ဆီးနေကပြည်သူပိုင်းပစ္စည်းများကိုလည်းကားများဖြင့်တင်ဆောင်ကခိုးယူလူရဲနေကြောင်းသိရပါသည်ဒီတော့ကွင်းရွာကပြူတွေနဲ့စစ်ခွေးတွေည9:55မိနစ်လောက်ကစပြီးရှို့နေတာယခုချိန်နဲ့ဆိုရင်ဒုတိယချိန်ရှို့ခံရတာလို့သိရပါတယ်။ကွန်းချန်တွေကိုပါရှို့နေရလို့ကြားတယ်။နောက်ပြီးတောင်ကုန်းထဲမှာရှိနေတဲ့ပြည်သူပိုင်းတပ်မိုးရှိတဲ့ပစ္စည်းတွေကိုလည်းကားပေါ်တင်ပြီးခိုးယူလူရဲနေတယ်ဟုပေါ့အလိုင်ယန်ဂရုအဖွဲ့ထံမှတာဝန်ရှိသူတို့ကပြောဆိုပါတယ်။ဧပြီလ9ရက်နေ့ကလည်းအချမ်းဘတ်စစ်တပ်ကကျောင်းကုန်းရွာဝင်ရောက်စီးနင်းမိရှို့ခဲ့ပြီးပြည်သူပိုင်းနေ85လုံးမိလောင်ပြကျခဲ့ပြီးယခုလည်းဒုတိယအကြိမ်မိရှို့ဖျက်ဆီးနေကဖျက်ဆီးဆုံးရှုံးမှုအခြေအနေအသေးစိတ်ကိုတော့မသိရှိရသေးကြောင်းဒေသခံပြည်သူများကပြောဆိုထားပါတယ်ရှင်ဆလပီတင်ဆက်ပေးမယ့်တဲ့ရင်ကြောင်းရွာကတော့တဝဲမြိတ်ကားလန်တွင်စစ်ကောင်စီရင်နဲ့မိုင်းဆွဲခံရတဲ့ဆိုတဲ့ကြောင်းအဖြစ်ပါတယ်နေ့တိုင်းတိုင်းတဝဲမျိုးကနေဧပြီလ22ရက်ည10နာရီလောက်ကထွက်ခွာလာတဲ့ကားကြီးကိုစီကားငယ်နှစ်စီးပါစစ်ကောင်စီရင်နှင်းတရချောင်းမျိုးနဲ့ရန်တောင်ကျေးရွာအနီးတဝဲမြိတ်ကားလမ်းမပေါ်မှာမိုင်းဆွဲတိုက်ခိုက်ခံရတယ်လို့ဒေသခံတွေကပြောပါတယ်မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်က9မိနစ်လောက်ရန်တမ်းပစ်ခတ်ကားရင်နှင်းကိုပုလောဘက်သို့ဆက်လက်ဦးတည်မောင်းနှင်သွားတယ်လို့ဆိုပါတယ်မိုင်းဆွဲတိုက်ခိုက်မှုကိုဘယ်အဖွဲ့ကလှုပ်ဆောင်ခဲ့လဲဆိုတာမသိရသေးပဲ။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်မှုများပြားရှိနိုင်တယ်လို့ဒေသခံတွေကပြောပေးမယ်။တိကျတည်ပြနိုင်ခြင်းတော့မရှိသေးပါဘူး။ဒေသခံတို့ကပောက်ကွဲတန်းကခက်ဝဝေးကနေကြားရတာတောင်တော်တော်ကျဲတယ်။မြေကြီးပါတုံသွားတယ်စစ်သားတွေတော်တော်ထိသွားတဲ့ပုံပဲလို့ပြောပါရယ်။ဧပြီလ20ရက်မနက်ပိုင်းကလည်းတရချောင်းမျိုးနဲ့အတွင်းဒဝဲမိကလည်းမပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတိုက်ခိုက်ခံခဲ့ရပြီးစစ်ကောင်စီတပ်သား9ဦးလောက်သေဆုံးခဲ့တယ်လို့သိရပါရယ်ရှင်။ဆလဗီတင်ဆက်ပေးမယ့်တဲ့ရင်ကြောင်းရကားတော့အရာတော်အားထားကား၌တက်ဆွဲထားသည့်စစ်ကောင်စီတပ်တိုက်ခိုက်ခံရတဲ့ဆွဲကြောင်းအဖြစ်ပါတယ်။စကိုင်းတိုင်းအရာတော်မျိုးအားထားကားကြောင်းမှတက်ဆွဲနေတဲ့စစ်ကောင်စီတပ်ကိုဧပြီလ22ရက်နေ့မနက်7နာရီလောက်ကတပြေညိုပြောက်ကြားတပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်ခဲ့လို့သိရပါတယ်။တပြေညိုပြောက်ကြားတပ်ဖွဲ့ပြန်ကြားတာဝန်ရှိသူကကျွန်တော်တို့ကနေဝင်ပြစ်ခဲ့တာဘယ်ကောင်တည်းရဲ့လဲမိတဲ့ကောင်တွေအခုခါပြန်အောင်မပြစ်နိုင်ပဲကြောက်လန့်အော်ဟစ်နေခဲ့တယ်။အ ਨੇ ဆုံး၄ဦးသေဆုံးနိုင်တဲ့အထူးကြောင့်တော့ဖေးသည်တွေကစုံစမ်းနေတုန်းလို့ပြောပါရယ်။စစ်ကောင်စီတပ်ကိုမုံရခရိုင်တပ်ရင်းလေးချင်းတွင်အတပ်4ရဲ့တပ်ခွဲတဲတပြေညိုပြောက်ကြားတပ်ဖွဲ့အရာတော်ဘုံနိုင် PDF EBN PDF အရာတော်ဖေကန် 4 AF2 Excellent Flat တပ်ဖွဲ့နဲ့အရာတော်မြို့နယ်ပါကဖားတို့ပူပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။ပြစ်ခတ်ခံရမှုကြောင့်စစ်ကောင်စီတပ်တွေထိခိုက်ဒေဆုံးမှုအခြေအနေကိုစစ်ကောင်စီပြန်ကြားရေးကသတင်းထုတ်ပြန်ခြင်းမရှိပါဘူးရှင်။ပြီးခဲ့တဲ့ဧပြီလ10ရက်နေ့မနက်ပိုင်းကလည်းအရာတော်မြို့နယ်ရှောက်ခါကျေးရွာကနေ30ကျော်အားမိရှို့ခဲ့တဲ့အင်အား80လောက်ရှိစစ်ကောင်စီတပ်ကိုဒေသခံပြည်သူကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကလိုက်လံရှာဖွေတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား9ဦးသေဆုံးပြီး15ဦးဒဏ်ရာရရှိသွားတယ်လို့သိရှိရပါတယ်ရှင်။